ฮะเจ้าสระกงบ่อยาวพี่บ่เนาะเวลคัมทูโกตุลีเวลคัมทูโกตุลีเจ้าเราไปตัวนี้อ่ะกูอ่ะคุยกูคุยดีนี่แกเลยกูไปอ่ะไปอ่ะจีนนั่นเลยช้าได้ก่อนผมบอกเราไม่เสียช้าไอ้ผมบอกมาเลยป่ะมันไม่ชินตัวก้าดีกว่าเลยป่ะชินเนาะดีได้ฟรีตอนนี้ผมหนีเลยเนี่ยดูบาตัวตาพิษนะมาหมดกันเนาะรอเลยมาละไอ้คนเนี่ยโดนไหนทําไม่พี่ดีจริงๆยายีอ่ะบอดี้อ่ะอกลุ้มมีเนี่ยเดี๋ยวดิยายีไอ้ไอ้ผมมาก็ไอ้หน้าเพื่อนอ่ะอือฮะอาจารย์ดูอยากทําเอ๊ะดูหนูอยากทําอีจริงๆยายีด่าทันจ้ะแน่เลยทําไมกูจะเจอแล้วนี่แน่เรียนตรงนั้นปี50ไปจําได้อ๋อแก่นะเนาะดูว่าแล้วนะครับดูขึ้นแล้วดูมากระดึกดิอ๋อยายีซ่าอยู่มาดาดุดุดิถ่ายเนี่ยอ๋อโหไว้ดาวเนี่ยดาดุดุดุก็ไปถ่ายไว้นะดุดุดิถ่ายอืมนี่ไปใช่มั้ยมี50เลยโคตรจะได้กูถ้ากูดูถ้ากูดูอ่าอะไรกูตัดอ่ะล่ะอ่าเฮ้ยนูก็อย่างนี้เนาะบ่าวเอาลงอ่ะฮะอ่ะยะเราเนี่ยยีนี่เตี้ยเลยบ่วะโอ้ก็อย่างนี้มาลงอ่ะยาเดียวใช่ดากุลีเว้ยเนาะกุลีเนาะโอ้มาด้วยล่ะอ่ะดรุโกนะเออโอ้นี่ก็เนี่ยตัดถูยงมั้ยสิเหรอเนาะนี่นี่นี่ก็จ้าง50บาทฟังเราโกนดาจะเราเนี่ยอ่ะดิแก่เนี่ยเว้ยนี่มาเลยตุบะกาอ๋อแกเองแก่นี่ล่ะเอ้ย4กว่าเนี่ยเราถูถูยายอ๋อจริงเนี่ยอาบิเนี่ยว่าบิโนลาโซรันน่ะก็อยู่อ่ะโอ้โหมวยสวยแล้วกูโอ้โหจะรู้อ๋อจะรู้มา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 เอาไว้ว่าเลยยายว่าเลยนะพ่อเออจะจะก็เลยว่าถ้าจะเอาไว้ใครจะเอาไปโอ้ว้าวเอาลงไม่ได้หรอกเนาะทีนี้วะยินตรงนั้นเราตัดติ้งเนี่ยสอดาမျိုးนี่โหคุยตะดาวซาเปียล่ะชีดาหวยชีดาหวยเออคุยกงเอ้กเป็นเกียร์เตียไปเลยเอาเลยอ่ะเนี่ยเอาเลยชีดาวะล่ะเกียร์เยดิอยู่หามุทเป้นี่จริงมาช่างมันนี่แหละกูอ่ะโอ้ยแล้วเว้ยตัวดีเป้ไปใต้มันนี่เนี่ยเป้เป้นี่มันนี่นะนี่มันนี่มันว่ามีคุณน้าอยู่อ่ะเจ้าเว้ยฮะอะไรเจ๊น่ะอ๋อไอ้หลุดแจ้งเนี่ยลีบอนเนี่ยปิดลงอ่ะเนี่ยอ๋อไอ้ดีอ่ะบ่รู้อยู่เอ๊ะไอ้น้าเราไม่ตะเยอะตรงอ่ะแท้มาชิปไปก่อนอ๋อมายังไงล่ะก่อนนี้ยิบไปตรงนี้อ๋อขอฮะมาเลยไอ้ดาไอ้ดาดีแล้วมาดีแล้วมา150ดูขวดได้เลยดาก็ฟิวก็ตลอดหล่านะเออวินโอมาดาเจอเราเจออุ่ภ่อะไรอะไรเป็ดดาล่ะดีมาดีมาเจอเราจ้ะไปชุดนี้เราล่ะพี่เลยอ่ะดาดูเฉยๆดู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 อ๋อไอ้เนี่ยนี่สไนเปอร์นะจุ๊ยเลยเจอไอ้เนี่ยเจอปีเดนี่ไอ้มาจุ๊ยเลยว่าเลยว่ามาเลยครับอปอรมาอปอรมาไปได้เลยเอาแค่นี้เนี่ยพอมาเลยเนี่ยจะไปจุ๊ยสบิจุ๊ยสบิบาเสียสบิมื้อว่ะถ้าเราก็บาเปียวอยู่อ่ะมื้อเป็ดฉินนะอยู่มื้อแต่จี้ไม่รู้ว่าเนี่ยว่าไอ้โซก็ไปกับเปลี่ยนอ่ะฮะไปกับเปลี่ยนฮะโอเคอ่ะหมอบ่บ่บ่
ဘိတ်ကဘိတ်ကပြင်းနေတော့တောင်းဝင်ပြန်လေဆိုတော့ဟမ်ဒီမှာကိုသွားမလေးဒီမှာတရားထဲပြန်နေတယ်အခွဲတွေပြင်းလာတာဟုတ်ရဲ့ဒါဟုတ်ကြာဒီမှာတွေအောင်ခက်လိုက်တာဟာဒီဘက်ကကြီးဝိုင်းဝိုင်းဝိုင်းကပါတယ်ဝိုင်းကအင်ဂျင်လေးလုံးနဲ့လေဟုတ်ပြီလားအင်ဂျင်လေးလုံးနဲ့သူကခက်လက်လက်ခဲရသေးတယ်ဒါဘိတ်ကပြန်လာတာဘိတ်ကနေပြီးတော့ဒီကောင်ဟုတ်လေဘိတ်ကနေဒီဟာနဲ့ပါတယ်တော့ဦးကြီးนี่เนาะดีอ่ะดีอ่ะนี่พี่มอลเมียนดีใต้แม่เพชรอ่ะพี่มอลเอลอ่ะฮะกินพี่งานีรูปกันนี้เนี่ยทําไมเปลี่ยนเอ้ยโหโหมา6ประกันมามา6ประกันงานีรูปกันนี้เนี่ยทําไมအာကျောင်းဆွဲတော့ကောအပေါ်ရောက်ပြီပေါ့နော်ရောက်တဲ့ချိန်မှာတော်တော်ကိုစုပ်ပြီးစုပ်ပြက်နေသွားတဲ့ဟာတွေပေါ့နော်ဟိုရောင်းကြုံရောင်းကြားတွေအမြဲမှာအစချီးပါအဲ့လိုမျိုးတွေနေသွားစုပ်ပြက်တက်ပေါ့နော်ပြီးရင်ကျောင်းအဖွဲ့တွေကရှေ့ကင်နေနေလေးမှာကတ်ပြီးတော့ပိတ်ထားတဲ့ပုံစံမျိုးအာတော်တော်ချင်းနေဆိုးဆိုးခံလဲရတဲ့ကောင်တွေပေါ့နော်ဒီလောက်ပမာဏကာလာတော်တွေမှာတော်တော်ကိုစုပ်ပြီးစုပ်ပြက်နိုင်တဲ့ကောင်တွေများကဒီလိုစီကကျင်းနှံဆောင်ရတယ်ဟုတ်သုံးလပိုင်းကနေပြီးတော့ကိုလာပိုင်းအထိအဲဒီကတော်လိုင်းတက်ဖွဲ့ကြီးက drone ကျဲတဲ့ချိန်မှာဘသူတွေထိတယ်အာစနိုက်ပါနဲ့ပြလို့ဘယ်ဘက်မျက်လုံးကဝင်ဘယ်ဘက်မျက်လုံးကဝင်ပြီးတော့တဲ့သူကဟိုမစိုးရင်ရတန်ရာရှိတယ်ဘယ်ဘက်မျက်လုံးတော့တော်တော်နဲ့ကောင်းကြီးမစိုးရင်ရတန်ရာရှိခဲ့တယ်ရာရှိပြီးတော့မှသူကအဲ့ဒါဖြစ်တာကဘယ်လောက်ဖြစ်တာလဲဆိုတော့အချိန်တော့ပြန်ကြည့်ရတယ်နှစ်နာရီလောက်ခြားတယ်သူကဆုံးတဲ့ချိန်ကမျက်လုံးကဝင်တဲ့ကောင်ကဒီလိုဝင်သွားတာကို तू ကနှစ်နာရီလောက်ကြာမှဆုံးတယ် तू ကနှစ်နာရီလောက်ကြာမှအဆုံးပြတယ်အဲအဲ့ဒီဟာတွေအဲအဲ့ဒီကျင်းနေအဲ့ဒါဘုံဒီမှာစီးစီးတုံးတာတွေအဲ့ဒါကို list လေးလုပ်ပြီးတော့မှဟုတ် list လုပ်ပြီးတော့မှဒီပြန်ပြီးတော့မှပြောပြပေးမယ်ပေါ့ပြပြပေးမယ်3လပိုင်းကနေ6လပိုင်း3နေရင်းနေအထိကျင်းနှန်းဆောက်ကြီးရတာလေရတာလေအဲ10လပိုင်းကျင်းနှန်းမဲ့မရတာကင်းဆောက်တွေလည်းရတယ်ကင်းစရာတွေလည်းရတယ်ရတယ်ဟိုမှာငနေဒီဘကန်ကိုတော့ကြပါတော့ကြပါတော့ကြည့်ကြပါငါ6လေးနဲ့ထမင်းလေးနဲ့မစားသွားတာဘူးအကောင့်နေကြည့်ရတာကြည့်ရတာထမင်းပါတဲ့ဟာကဟိုဘက်မှာတော့တယ်လေငါ6ကအောက်မှာအဲ့တော့ဒီလိုလေးညီခဲ့ရဒီမှာဒီလေးလာတော့ကိုနော်အဲ့မိုးကကောင်းတနေရာနဲ့တနေရာဒီဆက်သွေးပြောင်းနေရတယ်ပြေးနေထွက်ပြေးရတယ်လုံးဝဟိုဟိုဟာဖြစ်ပြီးတော့ဘုံဘွားနေမနဲ့ဒီလိုလမ်းဘွားနေမသွားရင်အဲ့ကျင်းထဲကနေပြေးရတယ်ကိုကိုကိုအဲ့လိုပြေးရတယ်အဲ့လိုဖြစ်အောင်ကျောင်းဖွဲ့ရဟိုးဘက်ဒီဘက်တည်းကနေအဲ့လိုစနိုက်ပါနဲ့လှမ်းထောက်ခေါင်းမြင်ခေါင်းပြအဲ့လိုမျိုးနဲ့ချတာပေါ့နော်တော်တော်ကိုဘာမှအပြစ်မခံရဘူးဆိုရင်တော့မှတော်တော်စိတ်ဆင်းရဲပြီးတည်ပါလေကောင်နေစက်ကြရင်နေစီလားအခုလိုပြေးသွားတာကောင်နေကံကောင်းနေဟုတ်တယ်ဝန်တွဲဝန်တွဲဝန်တွဲဟုတ်တယ်ဝန်တွဲဝန်တွဲဟုတ်တယ်ဝန်တွဲမဟုတ်ဟာဟိုမှာလေဝန်တွဲမဟုတ်ဘူးပြီးတယ်ကြီးအိန္ဒိယအိန္ဒိယတန်ဝန်တွဲမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါဝန်တွဲကြီးဟုတ်ဘူးဝန်တွဲကပဲအဲ့လိုတော့ကြီးမလားဩကြီးတယ်ဝန်တွဲကြီးတယ်ဩမကြီးပါဘူးဆိုဝန်တွဲမဟုတ်ဘူးရိုးရိုးလေးရိုးရိုးလေးဝန်တွဲမှန်တယ်ဟုတ်မှာဟုတ်မှာဝန်တွဲတော့လုံးကြည့်အောင်သူကဘေးတော့ဟုတ်ပါဟုတ်ပါမှန်ပါဆွေတော့အမြောက်စခဲ့မှတ်ဖို့ဒီကပြားဟိုဆွေရတယ်ပေါ့နော်စိတ်ဝမ်းမှတ်ဖို့ပြားနဲ့စိတ်ဝမ်းမှစိတ်ပြားဟာဘာလို့ဒီလာမှာလဲစိတ်နေဘူးအဲ့ဒါမျိုးဆိုတာ
တယ်ဘိုင်းဘိုင်းတက်ကလေးနဲ့ဖုန်းဖယ်ရခုတရားနဲ့စေတရားနဲ့စေဒါအင်ဂျင်လေးတွေတောက်ပြီးတော့ဒုက္ခပေးခဲ့တယ်တရားစေစိန်ရောက်မှပို့နေကိုထိအောင်ပြစ်ခံလိုက်ရတယ်အစ်ဆောင်တီယူခဲ့မှာတောက်တီအုပ်အုပ်တွဲခဲ့ပြီဟုတ်ပါလေသူ့ပါတယ်ဒီဟာဘာကြီးရမယ်ကြာကြီးဒီကျအိမ်ကအဲ့လေကားနဲ့ပြထိုးရတာပေါ့ဒီကားနဲ့ဆက်မှာလို့လည်းဆွဲလို့လည်းရတယ်ပေါ်တူလည်းပေါ်တူထားလို့လည်းရတယ်မင်းလားစတဲ့ကြောင့်ပြည့်တဲ့ကောင်းဘောဘောဆက်လာဒီညာလာဒီမင်းရကျောင်းပြည့်တော့ပြေးတာပဲညာပြေးတာဒီဒီညာဒီကျောင်းနေပြေးပြေးနေမှာကျောင်းနေပြေးနေမှာလွတ်မှာဆိုပြီးတော့ခဏကျောင်းကျောင်းဆောင်ပြီးပါလို့ရှိရင် तू ဝန်တန်ဒီပြောင်းမြင်တယ်ဒီမြင်တဲ့ခါကျတော့ तू ဘုံကြီးကိုတက်ပြီးတော့ဟိုလောက်မရဘူးတက်နေမမီဘူးအမြောက်တက်ဖွဲ့တယ်ဒီဘဝနေတက်ထဲရမြင်တဲ့လေ့ကျင့်နေမှာပြင်မှတ်ကိုထိအောင်ပြင်နိုင်တယ်ဒီကောင်းတက်ပြီးမှာဒီလိုဟိုမှာဟိုဟာဆွဲပြီးရိုက်ပြီอืมอยู่ก่อนเนาะมันดีเนี่ยไว้วางชะอีกทีเนี่ยแหละกวยตัวเปียเย็ดเสร็จไล่โหมาเยกันนี่เราซ้อมกูเนี่ยไม่เสร็จหรอกเปียอ้าจองอ้าดีกว่าแล้วกองนี้อ่ะเนาะมันน่ะคือว่าเราก็จะดีล่ะจ้าเนี่ยเสร็จแล้วก็จะจ้าเนี่ยนี่ครับโอ้โหโอ้โหโอ้โหညာညာဟိုပါပြည့်မယ်ဒီ190ထားတဲ့ဘုံလီထားတဲ့ဘုံလီထားတဲ့ဆန်ပါဟောဒီမှာရောခွေးတူတာလာရောင်းစိတ်တော့လောက်တာဟုတ်ကဲ့ရောက်ပါတော့ဘုံမလာတောက်စီနေဒီလေးလာဘက်ကမြောက်ခံဒီဘက်ကဒီမှာဟုတ်အဲ့ဒီထဲမှာအဲ့ဒီကြားကြရည်ဒီမှာလိုက်ကြည့်ဟောဒီဘုရားမှာဘုရားဦးကြီးကဒီတပြည့်ကလေးကဒီနေရာကိုကြောက်လို့သူတို့ပိတ်ထားတယ်စနိုက်ပါကြောက်လို့လေအဲကျောင်းတစ်ခွေစနိုက်ပါပြင်းတော့ကြောက်ပြီးတော့အဲ့ဒီတိတ်ပြီးပိတ်ထားဟောဘောင်းကွာရစ်ပတ်တာကွာဟုတ်ပြတ်တယ်ဘာပဲဆောင်းဟိုဟိုချင်းချင်းနေပဲဒီပြီးဆောင်းတယ်ကောင်ပြီးတော့ဘုတ်တရားလုံးခက်ဆုံးပြက်လာနော်အေးပြက်တာဟောကောင်းကောင်းဆိုအုပ်ဆိုအမှန်နေပါဘူးနဲ့ဒီကောင်မြက်လုံးတစ်လုံးပဲပါတယ်ကောင်ဒီကောင်မြင်းမှာတစ်ဖက်ပဲလောကျဲဖဲလို့ရအဲ့မှာလက်ရည်လက်ရည်နဲ့ရည်ထားပါလေလောက်ဖို့ချက်ကနားလေတော့သမီးရယ်ဟောမောင်ကဒီကောင်ကသမီးရယ်လိုက်ကြည့်ပါအစ်ကိုဖုန်းထိုက်ကြည့်တာကိုပြောနေတယ်ဟုတ်လားသမီးရယ်အဲ့တော့ဆင်းလို့သမီးရယ်အာဆိုင်းလေးတို့ဆိုင်းလေးတို့လောက်ပါတော့မယ်ဟောဟောအញ្ញကြီးအញ្ញကြီးထားတဲ့ဒီကံဒီလိုတစားစီဖြစ်သွားဒီတော့ဆရာမကြည့်တော့ဒီထဲလဲပါဝေကြည့်ဒီထဲလဲကိုနင်းနေနေထဲဝေကြည့်အနေနဲ့ထဲဘူးကြီးလို့ပဲမဝေကြည့်ဝေကြည့်ဒီကတက်ပြည့်ချင်းတွေမှာဆုပ်ပြတ်တက်ဝေကြည့်ကြည့်အဲ့နင်းနေနေထဲမှာကိုကြီးလို့ပဲဒါအဲ့ဒီကောင်ကိုထားမှာဒါကိုပွက်လေဘာလို့ဒီလိုဖြစ်သွားတာလဲမင်းဘောဝေပါရှာဟမ်ဘာလို့လဲဘာပြလဲနင်းဝတ်ရက်ဒီပေါ်လာချာလိုက်ကီဝီလာဘာလို့မင်းကိုယ်လေးယူရဲ။ကြည့်တော့နည်းနည်းတက်လို့ခိုင်း။မောင်မိုင်တော့ညတ်ညောင်မှာဒါဒါပြောင်းနေတယ်။ဟမ်။ငါသိတယ်ဝဲစားနေတဲ့နေရာလည်းမသိ။ကလေးဝဲစားနေ။ကြာဒီထဲမှာဟောရှိရကြ။အလုံးလေးအလုံး။ဘောဘုံကဒါကမှစီးပူရီးတယ်။လာနေလာနေလာနေ။စီးပူရီးကကြွနေကြတာလို့လို့။ဟော။ตาสัมยุงสัมยุงทุ่งดิกว่าสัมยุงเราทาตั้วနိုင်ดูกว่าဟာกว่าตาตาสัมยุงเลยอ๋อมีมีมีสัมยุงตาสัมยุง
ปลาไล่ปลาปลาเลยไหนวะคุยดีไหนวะอาคุยรู้ใส่กูรู้ไหนวะแล้วสวัสดีจองจองเล่นมีอยู่ปีพายาอีโนอีไวน์ด้วยจะซีเลยเนาะไม่ไปเมย์ปอเปียงเวนี่ดิไวน์ด้วยไวน์เองไวน์เองเสร็จทั้งโบไตไข่ไวน์ด้วยจะซีแล้วเดี๋ยวนี้ล่ะเอากูดีมาซีกูล่ะกูว่ามึงต้องเอาล่ะไอ้ดิไอ้ดิแชมป์บาร์บงที่แค่ชื่อหรอโต๊ะใกล้กินดีเลยเนี่ยจานนี้จะเป็นยังไงบ้างจ้องกินเมย์ปอเปียงเวนี่ดิแค่ตาทะเลอยู่ด้วยที่สิบกว่าทางการที่สุดแล้วไข่มาเนาะไอ้ของอยู่ปัจจุบันที่สิบกว่าฟ้าจ้องไป我爱吃药，吃药了。你这现在，你吃不了，你再弄点。嗯。嗯。我今天我今天。我主要肉啊，肉啊，猪，猪皮啊。我那一块也肉啊，你不管你现在苗那有吃没吃都行，对吧？猪肉没提干了，对吧？多煎煎多开了。ทีนี้ถ้าอยู่ตัวดีดีเว้ยหมอกันนี่ลูเว้ยวิดีโอมาตัวอะเท่เด้มาโคดาบ่สปันดาดาตัวเซมตัวโคยมั้ยดีกว่าเนาะดาตู้ก็ดาขึ้นเลยมั้ยผมมาตัวญียี้เด้เอ๊ะถ้ามาตู้พี่ดูนี่เด้จริงอ่ะดิมาชื่อมาบ่ดูมาจองกาลาเน่เนี่ยหมอเนี่ยโหมาอะเท่มาแม่ผ่าเน่โหมาอาตัวนี้ตัวดีดีแท้แล้ววินเอ้ยอ่ะล่ะบ่โฟมมีทุไล่หน่อยอ่ะกูเอ้ยแท้ๆมาเอ้ยดีปอกเคลียร์วินพี่ออกมาตัวตู้แต่อันเนี่ยโหตัวอะหลุนี้ปากวยอ่ะล่ะบ่ดูมาตะเกียงตาดีโกยิ้มไม่ขาดเลยมาดีกว่าเนี่ยเราดีอันนี้ดีโลซินเซ็ตลุกขึ้นอ่ะบ่ดีอันนี้วินมั้ยกูแท้ก็ถ้าวินเลยกูแท้ถ้าวินโหแท้ๆมาชื่อตัวอ๋อตกลงนี่โชว์ลุกอ่ะโหโชว์ลุกเลยจี้อ่ะล่ะอ่าดวงมุนี่เด้เนี่ยโหเดี๋ยวไปอ่ะกูตู้นี่แหละเว้ยแค่มาป่ะอยู่จ้ะโหสู้แค่ป่ะเราได้ใช่ป่ะวายนะสู้แค่ป่ะบ่ยาเด้เข้าป่ะเราเนาะแค่อ่ะลูเบช่าแค่อ่ะเมียซุบป่ะบ่ยาดีป่ะกูย่าแล้วเอี้ยเจ๊ชาอะไรเหรอเนี่ยลูกไม่ต้องดูอ่ะมันไม่ใช่หรอกทําบ่ได้ถ้าพูดมาจริงๆอ่ะมันเยอะอือเอาล่ะเราดูหน่อยดิโอ้ยังนึกออกเลยเนาะกูดิอืมนี่เจ๊ะนี่เลยนี่เลยเอ้าเราสรเอากงลาพี่ออกลาพี่ตุยอะไรเปล่าลูกเนาะเราดองซีซีเนี่ยจี้อย่างฉีวาลูกหลูเยอะขับพี่อ่ะเลยชูจ้าเลยบาลูกที่เราดองต้ายาแค่ดำหมดลูกเลยบ่เนาะบากงหมดลูกเลยสุยอมีลูกตากงเนี่ยต้องกูเสร็จบ่เนาะเราตาพูดได้ที่อ่ะเหมี่ยวกงว่ามาปิวากงว่ามากากิงกงอะไรเหมียวต้องกูเสร็จอยู่แกใครมาสอบทาในญาติตะคูဖြစ်ပါတယ်အဲကြောင့်လို့ဖွဲ့ရဲ့တော့ကိုသူသာအားထုတ်ပြီးတော့လုပ်လိုက်ရတာဖြစ်ပါတယ်ဒီကောင်သူတို့အပြင်းကြီးရပဲ2ရက်3ရက်ပဲရေးထားဒီလေးလောက်ဘာမှမရေးတော့မာဒီလိုပိတ်စအမှီရပြီဩသူကအဲဟိုဟာတိုင်ပါတဲ့လမ်းတင်တိုင်ပါချိန်မတွေ့အောင်လို့ဆိုပြီးတော့အဲအဲ့လိုဟာရင်တကာစာပြီးတော့ပြေးတယ်အမ်ပြေးတယ်အဲ့လိုကြောက်ကြောက်ပြေးကြอยู่ดีอ่ะอ้าจักไลฟ์ถูกป่ะผู้เดียวล่ะจอยออเปอเรชั่นซิมพิวชั่นกูบ้องซิสินยีซิมพิวชั่นก็ซิ้นล่ะได้อภัยถ่ายเนี่ยสะคันกงปี้ด่าพะน้องเนี่ยเต็มมาเลยมุพะน้องเนี่ยน้องสีบาตะตาได้จ้ะปี้อ่ะดีโดดีโดพะน้องเนี่ยน้องสีเนี่ยมาย้ายดิซิมพิวชั่นซิมพิวชั่นตัวปี้ดิอ่ะเฟยน่ะดูเยี่ยมเลย